Hello မင်္ဂလာပါခင်ဗျာဒီတစ်ခါရှင်းပြခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ stakeholder analysis နဲ့ပတ်သက်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်ပေါ့နော်ဒီ stakeholder analysis ကကျွန်တော်တို့ project cycle management မှာဘယ်ဘက်မှာပါလဲဆိုလို့ရှိရင်တော့ကျွန်တော်တို့ problem identification လုပ်တဲ့အပိုင်းပေါ့နော်ပထမဆုံးစလုပ်ရမယ့်အပိုင်းမှာပါဝင်ပါတယ်အဲ့တော့ကျွန်တော်တို့ကဒီပြဿနာတွေကိုကျွန်တော်တို့ identify လုပ်တဲ့အဆင့်မှာဆိုလို့ချင်း stakeholder နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ analysis လုပ်ဖို့ကအဓိကတော့ကျွန်တော်တို့က stakeholder အမျိုးအစားတွေကိုသိဖို့ကအဓိကဖြစ်တယ်ပေါ့နော်ကျွန်တော်တို့ကပထမဆုံးအနေနဲ့ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့က base stakeholder တွေကတော့ငါတို့လုံးမဲ့နေရာငါတို့လုံးမဲ့ data မှာတွဲဖက်လုပ်တဲ့လူတွေလဲဆိုတော့အရင်ဆုံး identify လုပ်ဖို့လိုပါတယ်ပေါ့နော်အဲ့တော့ stakeholder လို့ပြောလိုက်လို့ရှိရင်ကျွန်တော်တို့ကရေဘူးအားဖြင့်ဒီအချက်တွေဟုတ်နော်ဒီအချက်မှာပါတဲ့လူတွေကိုထည့်သွင်းစဉ်းစားတင်တယ်ပထမဆုံးအနေနဲ့ကတော့ကျွန်တော်တို့ target group ပေါ့နော် target group ဆိုတာတော့ကျွန်တော်တို့ကsite point နဲ့ပတ်သက်တဲ့ကိစ္စဆိုလယ်သမားတွေဖြစ်ကောင်းဖြစ်မှာဟုတ်ပြီနော်ရေလုပ်ငန်းဆိုလို့ရှိရင်လည်းငါးဖမ်းတဲ့လူတွေဖြစ်မှာပေါ့အဲ့ဒီလူတွေကိုကျွန်တော်တို့ထည့်သွင်းစဉ်းစားဖို့လိုတယ်ဒါကကျွန်တော်တို့ရဲ့အဓိကအချက်ပဲဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ project တစ်ခုအကောင့်ထဲပေါ်တော့မယ်ဆိုရင်ဒီလူတွေရဲ့ပြဿနာတွေကိုသွားဖြေရှင်းပေးမှာဟုတ်ပြီနော်အဲ့တော့အဲ့ဒီလူတွေရဲ့ပြဿနာတွေကိုကျွန်တော်တို့ကသွားပြီးမေးမြန်းမှသာလေကျွန်တော်တို့သူတို့ရဲ့အခက်အခဲတွေကိုသိမှဖြစ်တယ်ပေါ့နော်အဲကြောင့်ကျွန်တော်တို့ပထမဆုံးထည့်သွင်းစဉ်းစားတဲ့ stakeholder တော့ target group ပဲဖြစ်တယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့က public sector မှာရှိနေတဲ့လူတွေပေါ့နော်ဥပမာအနေနဲ့ဆိုရင်ကျွန်တော်တို့ local authority တွေပေါ့ဗျာဟုတ်ပြီနော်အုပ်ချုပ်ရေးဆိုင်ရာအဖွဲ့အစည်းတွေကြီးပါရဲ့ကျွန်တော်တို့ကအုပ်ချုပ်ရေးမှုတို့ပြီးလို့ရှိရင်ကျွန်တော်တို့ကမြို့နယ်မှာရှိနေတဲ့ GAD တို့ဟုတ်ပြီနော်အဲ့လိုလူမျိုးတွေကတော့ကျွန်တော်မဖြစ်မနေထည့်သွင်းစဉ်းစားအဲ့ဒါပြီးမှကျွန်တော်တို့ department တွေလည်းထည့်သွင်းစဉ်းစား department လို့ပြောရလို့ရှိရင်ကျွန်တော်တို့ target group ကဘယ် target group ကိုသွားတာလဲပေါ့ဟုတ်နော်လယ်သမားဆိုလို့ရှိရင်ဟုတ်နော် DOA လိုဟာမျိုးကကျွန်တော်တို့ရဲ့ stakeholder ဖြစ်လာမှာပေါ့နော်အဲ့လိုမျိုးပဲကျွန်တော်တို့ target group က fishery ကို target ထားတာဆိုရင် DOF လိုဟာမျိုးကကျွန်တော်တို့ရဲ့ stakeholder ဖြစ်လာမှာပေါ့နော်အဲ့လိုဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ target group ကျွန်တော်တို့ဖြည့်ရှင်းပေးမဲ့လူအုပ်စုပေါ်မူတည်ပြီးတော့သက်ဆိုင်ရာ public sector နဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ကဌာနတွေပွဲသွားမှာပေါ့နော်နောက်တစ်ခုဆိုလို့ချင်းကျွန်တော်တို့က CBO တောင်မှ NGO ပေါ့နော်အဲ့ဒါကကျွန်တော်တို့ target ထားတဲ့ data မှာရှိနေတဲ့အကောင့်တွေဖော်နေတဲ့ committee တွေဟုတ်ပြီနော် group တွေဒါတွေကိုလည်းကျွန်တော်တို့က stakeholder အနေနဲ့ထည့်သွင်းစဉ်းစားသင့်တယ်အဲ့ဒါပြီးမှကျွန်တော်တို့ private sector ပေါ့နော် private sector ဆိုလို့ချင်း import supplier တွေပါမယ် microfinance institutes တွေပါမယ် merchant တို့ trader တို့ပါမယ်ပေါ့ဗျာဟုတ်ပြီနော်အဲ့ဒါကကျွန်တော်တို့ကလယ်သမားဆိုရင်လည်းလယ်သမားနဲ့ဆိုင်တဲ့ဟာရေလုပ်သားဆိုရင်လည်းရေလုပ်သားနဲ့ဆိုင်တဲ့ဟာပေါ့နော်အဲ့ဒါပြီးမှကျွန်တော်တို့နောက်ထပ်ထည့်သွင်းစဉ်းစားသင့်တာတော့ donor တို့ project team တို့ပေါ့ဗျာအခုစပြီးတော့ကျွန်တော်တို့က problem identification အဆင့်မှာဆိုရင်တော့ဒီဟာတွေကတော့ကျွန်တော်တို့တားကြီးမလို့သေးဘူးဟုတ်ပြီနော်ဘာလို့ဒီ target group တွေကို identify လုပ်ဖို့လိုတာလဲပေါ့အဲ့ဒီ target group target stakeholder တွေဟုတ်ပြီနော်သိပြီဆိုတော့မှသူတို့ကိုကျွန်တော်တို့ကသွားပြီးတော့မေးမြန်းဟုတ်ပြီနော် public sector နဲ့ပတ်သက်ပြီးတော့ဆိုပြန်ရှင်းရမယ်ဆိုရင် local authority နဲ့ပတ်သက်ပြီးတော့သူတို့ကဒီ project ကိုကျွန်တော်တို့ကတောင်သူတွေနဲ့ပတ်သက်ပြီးတော့သူတို့ရဲ့ပြဿနာတွေဖြေရှင်းဖို့အတွက် project တစ်ခုလုပ်မှာဖြစ်တယ်ပေါ့အဲ့လိုဖြစ်တဲ့အတွက်ကြောင့်သူတို့အနေနဲ့ပါဝင်ကျင်တာတွေမပါဝင်ကျင်တာတွေဟုတ်ပြီနော်သူတို့အနေနဲ့အကြံပြုကျင်တာတွေရှိလို့ရှိရင်ကျွန်တော်တို့တခါတည်းမေးမြန်းလို့ရတယ်ဟုတ်ပြီနော်အဲ့လိုမေးမြန်းပြီးတော့သူတို့ရဲ့အမြင်တွေဟုတ်ပြီနော်သူတို့ရဲ့အတွေ့အကြုံတွေကိုမေးမြန်းနိုင်မှသာလေကျွန်တော်တို့ရဲ့ project တစ်ခု create လုပ်တဲ့နေရာမှာဟုတ်ပြီနော် project design ဆွဲတဲ့နေရာမှာသူတို့ရဲ့အကြံဉာဏ်တွေကိုထည့်သွင်းစဉ်းစားဟုတ်ပြီနော်အဲ့လိုမျိုးပဲ CBO တွေ NGO တွေဆိုတာလည်းကျွန်တော်တို့ဘာမှရှိနေတဲ့ committee တွေ group တွေရှိလို့ရှိရင်အဲ့ committee တွေ group တွေနဲ့ကျွန်တော်တို့ကပေါင်းပြီးတော့ရေရှည်အတွက်လုပ်တင်တာလားဟုတ်ပြီနော်ဒါမှမဟုတ်လို့ရှိရင်လည်းအဲ့ဒီ committee တွေ group တွေရဲ့အတွေ့အကြုံတွေကိုမေးပြီးတော့ကျွန်တော်တို့က project အသစ်လုပ်မယ်ဆိုရင်ဘယ်လိုမျိုးတွေထည့်သွင်းစဉ်းစားတင်တာလဲဒါမျိုးတွေလည်းကျွန်တော်တို့ကမေးမြန်းလို့ရတယ်ဟုတ်ပြီနော်အဲ့လိုမျိုးပဲ private sector ဆိုလို့ရှိရင်လည်း import supplier လိုဟာမျိုးဆိုရင်လည်းကျွန်တော်တို့ကသူတို့ရဲ့ဖြန့်ဝေနေတာဘယ်လိုပစ္စည်းမျိုးတွေဖြန့်ဝေနေရလဲဘယ်လိုတွေစီကိုဖြန့်ဝေနေတာလဲဟုတ်ပြီနော်ဘယ်လိုပုံစံမျိုးတွေနဲ့ဖြန့်ဝေနေတာလဲအခုဆိုရင်ကျွန်တော်တို့ project ကလယ်သမားတွေကိုတောင်သူတွေကို
target ထားတာဖြစ်တဲ့အတွက်ကြောင့်အဲ့လိုတောင်းသူတွေကိုကျွန်တော်တို့ project ကလုပ်တဲ့အခါကျလို့ရှိရင်ခင်ဗျားတို့အနေနဲ့စိတ်ပါဝင်စားမှုရှိလားကျွန်တော်တို့ဘယ်လိုမျိုးတွေလုပ်သင့်လဲစသဖြင့်ဒါမျိုးတွေမေးလို့ရတယ်ပေါ့နော်ထည့်သွင်းစဉ်းစားလို့ရတယ် microfinance institute ဆိုရင်ရောသူတို့ကျွန်တော်တို့ရဲ့project target လုပ်မဲ့လူတွေနဲ့ပတ်သက်ပြီးတော့သူတို့ဘာတွေအတူတကွလှုပ်ဆောင်နေတာတွေရှိသလဲပေါ့စသဖြင့်ဒါမျိုးတွေသူတို့ရဲ့စီမှာရှိနေတဲ့အတွေ့အကြုံတွေအကြံဉာဏ်တွေအဲ့ဒါတွေအကုန်လုံးတောင်းယူလို့ရတယ်တောင်းယူပြီးတော့မှကျွန်တော်တို့ project တစ်ခု design ဖန်တီးတဲ့အခါမှာသူတို့ရဲ့အတွေ့အကြုံတွေသူတို့ရဲ့ interest စိတ်ဝင်စားမှုတွေပေါ်မူတည်ပြီးတော့ကျွန်တော်တို့က activity တွေရေးဆွဲလို့ရလာဟုတ်ပြီနော်ဥပမာ import supplier ကကျွန်တော်တို့ import အခု target group တွေလယ်သမားတွေကိုကျွန်တော်တို့က import ထောက်ပံ့ဖို့အတွက်ကျွန်တော်တို့စိတ်ဝင်စားတယ်ပေါ့ဟုတ်ပြီနော်အဲ့လိုမျိုးဆိုရင်ကျွန်တော်တို့က project activity တွေဆွဲတဲ့နေရာမှာ project ကနေပြီးတော့ input တွေဝယ်ပြီးထောက်ပံ့မှာဆိုတဲ့ဟာမျိုးတွေကျွန်တော်တို့ကထည့်သွင်းစဉ်းစားရမလို့တော့ဟုတ်ပြီနော် data မှာရှိနေတဲ့သူတို့ data မှာရှိနေတဲ့ input supplier တွေနဲ့ချိတ်ဆက်ပြီးတော့အလုပ်လုပ်လို့ရတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ရဲ့ activity မှာ coordination လို့ဟာမျိုးတွေ activity တွေပဲထည့်ကြလို့တော့တယ်ဟုတ်ပြီနော် coordination လုပ်ပြီးတော့ဒီ input supplier တွေနဲ့ကျွန်တော်တို့ရဲ့ target group လယ်သမားတွေနဲ့ချိတ်ဆက်ပြီးတော့လုပ်လို့ရတယ်အဲ့လိုမျိုးပဲ microfinance institute တွေကလည်းသူတို့ကချင်းဝင်ပေးဖို့အတွက်စိတ်ဝင်စားတယ်ပေါ့ဟုတ်ပြီနော်ဒီဒေသမှာရှိနေတဲ့လူတွေကိုချင်းဝင်ပေးဖို့အတွက်စိတ်ဝင်စားတယ်ဟုတ်ပြီနော်အဲ့လိုအခြေအနေမျိုးရှိခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ activity မှာလည်းကျွန်တော်တို့က project အနေနဲ့ကိုယ်တိုင်ပတ်စံထောက်ပံ့တာတွေမလုပ်ဆရာမလို့တော့ဘဲနဲ့သူတို့ရင်းနှီးရဖို့အတွက်ဆိုလို့ရှိရင်ဒေသတွင်းမှာရှိနေတဲ့ microfinance group တွေနဲ့ချိတ်ဆက်ပေးလို့ရတယ်ဆိုပြီး activity တွေအဲ့လိုမျိုးထွက်လာဟုတ်ပြီနော်အဲ့လိုမျိုးပဲ trader တွေ merchant တွေဆိုလို့ရှိရင်လည်းဒီတိုင်းပဲပေါ့နော်ဒီ concept နိုင်သွားမှာအဲ့လိုမျိုးမှမဟုတ်ဘူးပေါ့ကျွန်တော်တို့ import supplier လည်းမရှိဘူး microfinance institute ရှိတာလည်းမရှိဘူးပေါ့အဲ့လိုမျိုးဆိုရင်တော့ကျွန်တော်တို့ project မှာ activity မှာတေချာလေးထည့်သွင်းစဉ်းစားသင့်ဟုတ်ပြီနော် input တွေကျွန်တော်တို့ထောက်ပံ့ဖို့အတွက်ဥပမာအခြားဒေသကနေပြီးဝယ်ပြီးတော့သွားပို့ရမှာလားဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်လည်းကျွန်တော်တို့ activity တွေမှာအခြားဒေသကနေဝယ်ပြီးသွားပို့မယ်ဆိုတဲ့ဟာမျိုးတွေပါရမယ်ဟုတ်ပြီနော် microfinance institute တွေမရှိဘူးပေါ့သူတို့အတွက်ငွေချေးပေးမဲ့လူတွေမရှိဘူးဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ရဲ့ target group တွေရဲ့သူတို့ပြဿနာတွေကိုဖြေရှင်းနိုင်ဖို့အတွက်ဆိုရင်သူတို့ကအရင်းအနှီးတွေလိုတယ်ပေါ့အဲ့လိုမျိုးအခက်အခဲတွေကိုကျွန်တော်တို့ကပေါ်ထုတ်နိုင်ခဲ့ပြီဆိုလို့ရှိရင်ကျွန်တော်တို့ activity မှာသွားပြီးတော့ကျွန်တော်တို့ထည့်ရတာဟုတ်ပြီနော်ဒီ project လုပ်ဖို့အတွက်ကျွန်တော်တို့က target group တွေရင်းနှီးနိုင်ဖို့အတွက် project အနေနဲ့ကိုပတ်စံတွေထောက်ပံ့ဖို့လိုလာပြီဆိုတာမျိုးတွေကျွန်တော်တို့ကထည့်သွင်းစဉ်းစားရတာဟုတ်ပြီနော်အဲ့တော့ပထမဆုံးအနေနဲ့ကတော့ကျွန်တော်တို့က local မှာရှိနေတဲ့ဒီ public sector ဟုတ်ပြီနော် private sector တွေစသဖြင့်အဲ့ဒီလူတွေနဲ့ကျွန်တော်တို့ကတေချာမေးမြန်းပြီးတော့သူတို့ရဲ့ရနိုင်တဲ့အကူအညီသူတို့ရဲ့ project ပေါ်မှာစိတ်ဝင်စားမှုဒါတွေကိုတေချာလေးကျွန်တော်တို့က identify လုပ်သင့်တယ်ဟုတ်ပြီနော်ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ project တွေကရေတို project တွေဖြစ်တယ်ပေါ့နော်တစ်သက်လုံးကျွန်တော်တို့ကဒီ data တွေမှာအကောင့်တွေ format project တွေမဟုတ်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ဒီ public sector တို့ private sector တို့ဆိုတာတွေကတော့ဒီ data မှာကျွန်တော်တို့အကောင့်တွေ format data တွေမှာဟုတ်နော်တစ်သက်လုံးရှိနေမဲ့အဖွဲ့အစည်းတွေဖြစ်တယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ဒီကျွန်တော်တို့ရဲ့ target ထားတဲ့ group တွေလယ်သမားတွေရေလုပ်သားတွေနဲ့ဒီ public sector private sector တွေနဲ့ချိတ်ဆက်ပေးနိုင်ခဲ့မယ်ဟုတ်နော်သူတို့တွေကလည်းဒီကျွန်တော်တို့ရဲ့လယ်သမားတွေရေလုပ်သားတွေဖွံ့ဖြိုးတိုးတက်ဖို့အတွက်စိတ်အားထက်သန်မှုတာရှိတယ်ဆိုလို့ရှိရင်ဒီ project က sustainable ဖြစ်ဖို့တည်ကြတယ်ပေါ့နော်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီပြဿနာတွေကိုစပြီး identify လုပ်တယ်ကွာဒီ stakeholder တွေကိုကျွန်တော်တို့ပထမဆုံးစပြီး identify လုပ်မယ်သူတို့ရဲ့အတွေ့အကြုံတွေဟုတ်တယ်သူတို့ရဲ့ function ဖြစ်မှုတွေဟုတ်ပြီနော်သူတို့ရဲ့ project ပေါ်မှာစိတ်ဝင်စားမှုတွေဒါတွေကိုကျွန်တော်တို့အရင်ဆုံးသွားပြီးမေးသင့်တယ်နော်အဲ့ဒီတော့ကျွန်တော်တို့ကဒီအောက်မှာဆိုလို့ရှိရင် stakeholder analysis ကိုလုပ်တော့မယ်ဆိုရင်ဒီဇာတ်လေးနဲ့ပေါ့လုပ်ကြတယ် stakeholder တွေကို define လုပ်တယ်သူတို့ရဲ့ interest ဖြစ်မှုတွေဟုတ်ပြီနော်သူတို့စီမံကိန်းပေါ်မှာ impact ဖြစ်နိုင်ခြေရှိမှုတွေသူတို့ကစီမံကိန်းပေါ်မှာ influence ဖြစ်မှုတွေသူတို့ရဲ့ rules တွေဟုတ်လားဒါမျိုးတွေပေါ်မူတည်ပြီးတော့ကျွန်တော်တို့ကဒီ stakeholder analysis table လေးတွေဆွဲကြတယ်ဒီအဆင့်မှာတော့ကျွန်တော်တို့က table မဆွဲလဲပြဿနာမရှိပါဘူးဟုတ်ပြီနော် base stakeholder တွေကတော့ကျွန်တော်တို့ target group ပေါ်မူတည်ပြီးတော့ထည့်သွင်းစဉ်းစားရမယ်ဆိုတာကို identify လုပ်နိုင်ရပါတယ်အဲ့တော့ဒီဘက်မှာဆိုရင်လည်းရှိပါတယ်ဒီဇာတ်လေးကတော့ကျွန်တော် internet ပေါ်မှာချလို့ရပါတယ်ဟုတ်ပြီနော် stakeholder တွေကိုတခုခုကျွန်တော်တို့ကထည့်သွင်းစဉ်းစားရမယ်ဆိုရင် stakeholder တစ်ခုကိုမြင်နိုင်တဲ့ဟုတ်ပြီနော်သူတို့ရဲ့စီမံကိန်းပေါ်မှာ block interest ဖြစ်လဲပေါ့ high ဖြစ်လား low ဖြစ်လားဟုတ်ပြီနော် high ဖြစ်လား low ဖြစ်လားသူတို့ရဲ့ influence တောင်းမို့သူတို့ရဲ့ power က high ဖြစ်လား low ဖြစ်လားပေါ့အဲ့ဒါတွေပေါ်မူတည်ပြီးတော့ကျွန်တော်တို့ကဒီမှာဆိုရင်ဒီနားလေးကကျွန်တော်တို့ကနားလေးက low ဒီနား high ပေါ့ဗျာဒီဘက်အချမ်းဆို influence ဆိုရင်လည်းဒီနားလေးက low ဒီနား high
အဲ့တော့ဒီမှာဆိုရင် high power ရှိတဲ့ low interest ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုမျိုးလုပ်ရမလဲပေါ့ဟုတ်နော်ဒီမှာဒါမျိုးလေးဒီ table လေးနဲ့လည်းကျွန်တော်တို့ကမသိလို့ရှိရင်ဒီ table လေးတွေသုံးပြီးတော့ထည့်သွင်းစဉ်းစားလို့ရတယ်ပေါ့ဗျာသိလို့ရှိရင်တော့လည်း stakeholder တွေကိုကိုယ့်ကို identify လုပ်လိုက်ပြီးတော့တန်းပြီးတော့လုပ်လို့ရပြီဟုတ်နော်အဲ့တော့ကျွန်တော်တို့ကဒီမှာအရေးကြီးသော target group တွေပေါ်မူတည်ပြီးပြဿနာတွေကိုဖော်ထုတ်ရမှာပေါ့ဗျာသူတို့ရဲ့လိုအပ်ချက်တွေကိုကျွန်တော်တို့ကသွားပြီးတော့ဖြည့်ရှင်းနေတာကို project တစ်ခုလုပ်တယ်ဆိုတာအဲ့တော့ပြဿနာတွေကိုသွားပြီးတော့ဖော်ထုတ်တဲ့နေရာမှာကျွန်တော်တို့ကနီးလန်း2မျိုးနဲ့သွားပြီးဖော်ထုတ်လို့ရတယ်အဲ့ဒါတစ်ခုကတော့ကျွန်တော်တို့qualitative study နဲ့ quantitative study ပေါ့ဗျာဟုတ်နော် quantitative study ဆိုရင်တော့သူတို့ရဲ့တယောက်ချင်းစီမှာရှိနေတဲ့အခက်အခဲတွေကိုတွားပြီးတော့ကောက်ယူမယ်ဟုတ်ပြီနော်သတင်းချက်လက်တွေကောက်ယူမယ်ကောက်ယူပြီး analysis လုပ်ပြီးတော့ကိန်းဂဏန်းတွေပေါ်မူတည်ပြီးတော့သူတို့ကဝင်ငွေနေနေတာလားအထွက်နှုန်းနေနေတာလားဟုတ်ပြီနော်ဈေးကွက်ချိတ်ဆက်မှုမရှိတာလားစသဖြင့်ဒါမျိုးတွေကိုကျွန်တော်တို့က analysis လုပ်ရမယ် qualitative study ဆိုလို့ရှိရင်တော့ကျွန်တော်တို့အဲ့လိုမျိုးတယောက်ချင်းစီမေးတာအများကြီးကိုမေးတာမဟုတ်ဘူးねကျွန်တော်တို့ကအဓိကကြားမဲ့လူတွေတယောက်နှစ်ယောက်စီကိုပဲကီးသမားတွေကိုပဲသွားမေးပြီးတော့ဟုတ်နော်သူတို့နဲ့ပဲပြဿနာတွေကိုဖော်ထုတ်တာဟုတ်နော်ဒါကကျွန်တော်တို့ကဓာတ်ရိုက်ကိုကျွန်တော်တို့ကသွားပြီးတော့ data တွေကောက်ယူပြီးဖော်ထုတ်တာပေါ့နော် primary data တွေရအောင်လုပ်ပြီးဖော်ထုတ်တာအဲ့လိုမျိုးမဟုတ်ဘဲနဲ့တယောက်ယောက်ကဒီ data မှာကျွန်တော်တို့ကအခြေအနေတွေကိုကောက်ယူစုဆောင်းပြီးသားဆိုလို့ရှိရင်လည်းကျွန်တော်တို့အဲ့ဒီ secondary data တွေပေါ်မူတည်ပြီးတော့လည်း analysis လုပ်လို့ရပါသေးတယ်ပေါ့နော်ပုံမှန်အားဖြင့်တော့ကျွန်တော်တို့ကများသောအားဖြင့်တော့ primary data တွေတွက်ကောက်ကြရတယ်ဘာဖြစ်လို့လဲဆိုရင် secondary data တွေကမရှိတာများတယ်ရှိတဲ့ဟာတွေကလည်းကျွန်တော်တို့ကဘယ်လိုပြောမလဲသိပြီးတော့အားထားလို့မရလို့ပေါ့နော်အဲ့တော့ဥပမာအနေနဲ့ကျွန်တော်တို့ stakeholder analysis လေးကိုဒီမှာနည်းနည်းလေးကျွန်တော်ပြချင်တယ်ပေါ့နော်ဒီမှာ stakeholder analysis ဆိုဥပမာအနေနဲ့ဆိုရင်ဒီမှာကျွန်တော်လယ်သမားတွေဆိုလို့ရင်လယ်သမားရှိမယ် stakeholder ဟုတ်နော်အဲ့သူတို့ရဲ့ interest ကဘာဖြစ်ချင်တာလဲသူတို့ကဒီမှာသူတို့ရဲ့ skill တွေတက်လာချင်တာဟုတ်ပြီနော် productivity တွေ income တွေတက်လာချင်တာသူတို့ရဲ့ relationship တွေ private sector တွေ public sector တွေနဲ့သူတို့တိုးတက်ချင်တာပေါ့နော်ဒါသူတို့ရဲ့ interest ပေါ့ potential impact ဟုတ်ပြီနော် potential impact ကကျွန်တော်တို့ဒီ project ပေါ်မှာဘယ်လောက်ထိသူတို့ရဲ့ impact ရှိတယ်ဆိုရင်သူတို့ရဲ့ participation ကလွန်အရေးကြီးတယ်ပေါ့နော်ဘာဖြစ်လို့လဲဆိုရင်ဒီလယ်သမားတွေကကျွန်တော်တို့ရဲ့ project ကိုစိတ်ဝင်စားအောင်ဆိုရင်သူတို့ပြဿနာကိုလာဖြေရှင်းတာအဲ့လိုလူတွေကစိတ်ဝင်စားအောင်ဆိုရင် project ပေါ်မှာ impact အများကြီးရှိတာပေါ့နော်ဒီ project ကအောင်မြင်နိုင်ခြင်းမရှိတော့ဘူးပေါ့နော်ဒါပေမဲ့သူတို့က project ကြီးကိုတခုဒုက္ခပေးနိုင်တဲ့အဆင့်လား influence ရှိလားဆိုတော့လည်းအဲ့လိုတော့မရှိဘူးဟုတ်နော်သူတို့မှာဘာ influence မှမရှိဘူးသူတို့ကစိတ်ဝင်စားရင်မလာတတ်ဘူးဒါပဲရှိတာဟုတ်နော်ဒီ project ကြီးကိုပိတ်သိမ်းသွားအောင်လုပ်လိုက်မယ်လို့ဟုတ်ပြီနော်ဒီ project ကြီးဆက်သွားလို့မရအောင်လုပ်လိုက်မယ်လို့ဆိုတော့ power တော့သူတို့မှာမရှိဘူးသူတို့ရဲ့ role ဆိုလို့ရှိရင်တော့ဒီမှာ direct beneficiary ဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်သူတို့ကတက်ကြကြ project activity မှာတက်ကြပါဝင်တဲ့လုပ်ငန်း role ရှိတယ်အဲ့လိုမျိုးပဲကျွန်တော်တို့က farmer တွေအကြောင်းထည့်သွင်းစဉ်းစားမယ်ဟုတ်နော် farmer development association တွေဟုတ်နော်တဲ့နောက်ပိုင်းကျွန်တော်တို့ကတကယ်လို့ရင်တော့ project team တို့ဟုတ်နော် management team တို့ donor team တို့ဒါတွေကကျွန်တော်တို့ထည့်သွင်းစဉ်းစားဟုတ်နော်ဒီမှာဆိုရင် private sector public sector နဲ့ development agriculture သူတို့ကဘယ်လိုမျိုး project ပေါ်မှာစိတ်ဝင်စားမှုရှိတာလဲသူတို့ရဲ့ influence တွေ important တွေအောင်ဘယ်လိုအခြေအနေရှိတာလဲပေါ့ဒါတွေလည်းကျွန်တော်တို့ထည့်သွင်းစဉ်းစားလို့လုပ်တယ်အဲတော့ farmer union တို့ merchant တို့ exporter တို့ဟုတ်ပြီနော် agri import supplier တွေဟုတ်ပြီနော် farm machinery service တွေ microfinance institute တွေဟုတ်နော်တချို့နေရာတွေမှာကျွန်တော်တို့ကဤပညာတွေကိုသုံးပြီးတော့လယ်သမားတွေကိုဖြန့်ဝေဖို့တွေရှိလို့ရှိရင်တော့ဒီမှာ application လုပ်တဲ့ service provider တွေနဲ့လည်းကျွန်တော်တို့ထည့်သွင်းစဉ်းစားပြီးတော့သူတို့စိတ်ဝင်စားလားစိတ်ဝင်စားဘူးလားဟုတ်နော်ကျွန်တော်တို့လုပ်လိုက်တဲ့အလုပ်တွေကိုလူတွေတော်တော်များများသိအောင်လို့ဆိုရင်ကျွန်တော်တို့ media တွေကလည်းကျွန်တော်တို့ရဲ့ stakeholder တစ်ခုအနေနဲ့ပါဝင်နိုင်တယ်ပေါ့နော်ဒါက stakeholder analysis ရဲ့ဥပမာပါဟုတ်နော်ဒီ problem identification အဆင့်မှာတော့ကျွန်တော်တို့ဒါမျိုးတွေအပြည့်အစုံရေးဖို့မလိုသေးပါဘူးဒီလောက်ကျွန်တော်တို့ကဘယ် target group တွေဟုတ်ပြီနော်သွားမယ် public sector ဆိုလို့ရှိရင်ဘယ်လိုလူမျိုးတွေပါသင့်တယ်ဟုတ်ပြီနော်ခုန community တွေ group တွေဆိုရင်ဘယ်လိုလူမျိုးတွေ private sector ဆိုလို့ရှိရင်ဘယ်ဟာတွေပါရမယ်ဆိုတာလေးကိုသိပြီးတော့သူတို့နဲ့သွားမေးဖို့လုပ်ရမယ်ဟုတ်ပြီနော်အဲ့ဒီတော့ကျွန်တော်တို့ကဒါတွေသိပြီးတာနဲ့ဒီတိုင်းသွားမေးလို့မရသေးဘူးဟုတ်ပြီနော်ဘာလို့အောင်လဲဆိုသူတို့ကသက်ဆိုင်ရာ
question တွေပြင်ရမယ်ဟုတ်နော်ပြင်ပြီးတော့ဘယ်လိုလူမျိုးတွေသွားမိမှာလဲဘယ်နေရာတော့သွားမိမှာလဲဆိုတာတွေကိုအဲ့ဒါက research methodology နဲ့ချိတ်ပြီးသွားမှဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီ research methodology ဘိုင်းကြလို့ရှိရင်question နဲ့ပြင်တာတွေဘာတွေကတော့ဆက်လာမှာပေါ့နော်အခုတော့ဒီကတော့ကျွန်တော်တို့ PCM project cycle management ရဲ့ problem identification အဆင့်စပြီဆိုတာနဲ့ဒီလိုမျိုး stakeholder တွေကို analysis လုပ်တဲ့အဆင့်တွေစလုပ်တင်နေပေါ့ဟုတ်နော်လုပ်ပြီးတော့မှကျွန်တော်တို့ project ရဲ့အခက်အခဲတွေကိုတွားပြီးတော့မင်းမြန်တင်နေဆိုတာလေးသိသွားရင်သိသွားဖို့လိုပါတယ်ပေါ့နော်ဒီအကြောင်းအရာလေးကတော့ဒီလောက်ပါပဲနားလည်မယ်လို့မျှော်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ်